ဒီကားကိစ္စတခုတည်းနဲ့မဟုတ်ပါဘူးခင်ဗျာကျွန်တော်ဆက်ဆက်နေတဲ့လုပ်ငန်းတွေအားလုံးကိုကျွန်တော်တို့ကိုယ်တော်စီစဉ်နေပါတယ်ပေါင်းစပ်မဲ့ဌာနအားလုံးနဲ့လည်းကျွန်တော်တို့ပေါင်းစပ်နေပါတယ်ဒီကတော့ကျွန်တော်ခုနပြောသလိုပဲကျွန်တော်တို့ကြံရှိနေတဲ့လက်နက်တွေနဲ့ဝင်းဆက်တွေခံပြီးအားလုံးကိုကျွန်တော်တို့အများဆုံးဖမ်းဆီးရမှုနဲ့သိမ်းဆီးရမှုဒါရည်ကြီးလို့ဖြစ်တယ်လို့ဒါကျ
特别惊讶，咋办？就是这么。